ဒီမဲ့ကိုသုံးပြပြီးတော့တွက်ကြည့်ကြမယ်ကိုတွက်เสียရတော့မလို့ပိုင်ပေါ့ကိုသုံးပြလိုက်တယ်ဆိုတာ ਨੇ ရက်ဆွဲဒီနေ့ရဲ့အရေးရောင်းရတဲ့အရေးအတွက်ဘယ်လောက်လဲစုစုပေါင်းဝင်ငွေဘယ်လောက်လဲသိချင်တယ်သိခဲ့လိုက်လို့ရတယ်နောက်တစ်ခါဒိတ်နဲ့မကြည့်ချင်ဘူး item ပစ္စည်းအမည်နဲ့ day monitor 24လက်မှာအလုံးဘယ်နှလုံးရောင်းရသလဲသိချင်တယ်အဲ့လိုမျိုးတွေအပြန်ပြန်နန်းပြောင်းလဲပြီးကြည့်ချင်တယ်ဆိုရင် Pinepot table ကိုသုံးကြည့်ကြအောင် insert တွေကနေကွာဒီနားလေးကိုထားမယ်ဆိုဒီနားလေးကိုဆက်လက်ထားခဲ့လိုက် insert တွေကနေဒီမှာ Pinepot table ကိုထား from table rank ဘယ်တွေကလဲဆိုတော့ဒီနေရာမှာ cursor ပေါ်လာပြီဒီမူရင်း table ကိုဆက်လက်ပေးလိုက်ဒါကိုစင်းသွင်းထားတဲ့နေ့စဉ်သွင်းထားတဲ့စရင်းပဲရှိသေးတယ်တလားလုံးရဲ့ရောင်းအားပြည်ချင်တယ်တစ်နှစ်စာလုံးရှိသွားပြီ၄-၅နှစ်စာရှိသွားပြီဆိုလဲ9နှစ်စာလုံးနဲ့ကနေ2024ရဲ့ရောင်းအောင်ကြည့်ချင်တယ်အဲ့လိုမျိုးကြည့်ခဲ့လို့ရတယ်မူရင်း data မှာအဲ့ခုနှစ်တင်9နှစ်စာစရင်းတွေထည့်ထားတဲ့အထဲကနေတစ်နှစ်စာစရင်းချင်းစီအခုလက်ရှိရောက်နေတဲ့ ZT စရင်းအဲ့လိုမျိုးကြည့်လို့ရနော်โอเคအဲ့ဆိုလို့ရှိရင်ဒီမှာ Pinepot table field list ကြာလာတယ်အဲ့ဒီကနေအခု filter ရှိရယ် row ရှိရယ် column ရှိရယ် value ရှိရယ် row ထဲမှာဘာကိုရင်ထည့်မလဲရတယ်ကိုကြိုက်တာထည့်ကြည့်လို့ရတယ် item name ကိုထည့်လိုက်မယ် item name ဆိုဘာဒီပုံမှာဆိုဒီလိုမျိုးပေါ့ day monitor လေးကိုရောင်းမဲ့ပစ္စည်းတွေပုံမှာအဲ့ပြီးတော့သိကြတာအရေးအတွက်ကိုသိချင်ရင်ဒီလို value တန်ဖိုးဘက်မှာထည့်လိုက်ပြီး total amount ငွေမောင်းသိချင်တယ်တဲ့အဲ့ဆိုရင်ဇာတ်လျက်ဘယ်လိုပေါ်လာမလဲဆိုတော့ကြည့်အောင်ဒီလိုမျိုးလေးပေါ်လာအရေးအတွက်ကတလောက်ရေးအတွက်စုစုပေါင်းတလောက်စုစုပေါင်းငွေရေးအတွက်ကတလောက်ဒီလိုမျိုးရတယ်နောက်ထပ်တစ်ခါ item အနေနဲ့ UTP မကြည့်ချင်ဘူး date အနေနဲ့ကြည့်ချင်တယ်ဆိုရင်ကိုထားမဲ့နေရာလေးကို click တစ်ချက်ထောက် insert တွေကနေ Pinepot table ကိုသွားစောစောလိုပဲ rank ပေးရမယ်မူရင်း table ကို select ပေးလိုက်ပြီးလို့ရှိရင်ဒီမှာ existing word ရှိအခုလက်ရှိရှိမှလိုချင်တာဆိုရင်ဒီတိုင်း okay နှိပ်လိုက် new word ရှိဆိုရှိအစ်မှလိုချင်ရင်အစကတည်းကရှိအစ်တရတောင်းပြီးတော့အဲ့ဆဲကွက်လေးတစ်ကွက်မှာ click ချပြီးတော့ insert ရဲ့ Pinepot လုပ်ခဲ့ရမယ်ခုတော့စောစောအကွက်ကလေးလေးဒီအကွက်လေးရအောင်ပါဆက်လက်ချခဲ့တယ်အဲ့ဒါဟိုမှာဒီ Pinepot field list ပဲကြာလာတော့ကိုက table ဘယ်လိုလေးတိစောက်ချင်တာတော့ date နဲ့တိစောက်ချင်တယ်ဆို date ကို row ထဲမှာထည့်မယ်ဆိုတော့ဒီလိုလေးပေါ်လာမယ်ပြီးလို့ရှိရင် item name လည်းထည့်ချင်တယ်ထည့်ခဲ့လိုက် item name မှတ်ချက်ထည့်လိုက်သူပါသူ item name ထည့်မယ်ပြီးရင်total amount ထည့်မယ် total amount ထည့်မယ်အရေးအတွက်ထည့်ချင်ဒီမှာထည့်ခဲ့ဒီတော့ဟိုဘက်ဒီပဲဖြစ်နေအဲ့တော့ပေါ်အောင်ရွှေ့လိုက်အဲ့မှာဒီကွန်ပျူတာကဖောင်းနေပြောင်းနေလို့เนาะအဲ့ဖောင်းနေကိုဒါတစ်လပိုင်းကသူပြောတာတစ်လပိုင်းကအရေးတော့ကတစ်လပတ်စံတစ်လဝင်တယ်ပေါ့နှစ်လပိုင်းကတစ်လဝင်တယ်တစ်လပေါ့စုစုပေါင်းတစ်လအဲ့အောင်မှဒီလတွေကိုတရက်ချင်းသိကျင်တယ်ဆိုလို့ရှင်ဒီ year date ကို select လုပ်ပြီး ungroup လုပ်လိုက် group ကိုဖြီးလိုက်တာပေါ့အဲ့ဆိုလို့ရှင် day monitor 24လက်မှာတရက်နေရာတစ်လောက်သူ့ရက်ဆွဲတွေနဲ့ရောင်းရတဲ့နေ့တွေကြပေးလာတယ်အဲ့လိုမျိုးစဉ်းကြည့်ခြင်းလည်းရတယ်Pinepotကိုသုံးကြည့်တာအဲ့တော့နောက်ထပ်တစ်ခုကPinepotဒီလိုစရင်းနဲ့ကြည့်ဒါထက်Pinepot chartအနေနဲ့မြင်ခြင်းလဲဆိုလို့ရှိရင်လည်းဒီအပေါ်က table ကိုမြင်ခြင်းအပေါ် table တစ်ခွက်ခွက်ကို select လုပ်Pinepot chart ကိုနှိပ်ပြီးလို့ရှိရင်အခုဒီ column အနေနဲ့ကြည့်ခြင်းသလားဒီမှာline အနေနဲ့ကြည့်ချင်သလားကြည့်လို့ရတယ်เนาะအခုတော့ column အနေနဲ့ပဲကြည့်ကြလိုက်ပါ okay အဲ့ဆိုရင်တော့ဒီစရင်းကိုဒါချုံးလို့ဆိုရင်ကိုကစရင်းကြီးကိုမကြည့်ချင်ဘူးဆိုလဲခြာစရာကိုကြည့်လိုက်တာနဲ့ဒီမှာ day monitor ရောင်းအားဘလောက်စုပေါင်းဝင်ငွေဒီလောက်ရတယ်ဆိုပြီးတော့ကြည့်လို့ရတယ်ဒီ table ကိုကြည့်ချင်တယ်ဆိုလဲဒီ table လေးကို select လုပ်ထားတို့လဲဒီမှာပေါ်ဘားတဲ့နဲ့မှာPinepot analyst ဆိုတဲ့ထဲကPinepot chartသူကြတော့
သူကဘာပုံစံလေးယူမလားနော်ကိုမျက်စိနဲ့ရှင်းတာလေးနဲ့ယူလိုက်တော့โอเคရပါအဲ့လိုမျိုးကြည့်လို့ရအဲ့မှာအရောင်လေးပြောင်းကျင်တော့တလက်ထောက်ဒီမှာ shape ဖေးတဲ့မှာကိုကြိုက်တဲ့အရောင်လေးလို့ပြောင်းခဲ့လိုက်လို့ရဒီ line အရောင်လေးပြောင်းခဲ့လို့ရနော်ကဲဒါဆိုလို့ရှိရင် Pybox ကဘယ်လောက်အသုံးဝင်လဲဆိုတာလည်းသိလို့ရမယ်ခုမှစီးရင် data ရှိရဲဆိုရင်အဲ့ဒီ data နဲ့အလွယ်တကူ Pybox ကိုအသုံးပြုပြီးတော့